ဒီတိုင်းဒေသကြီးပသိမ်မြို့နယ်ကြောင်ချောင်းကြီးကြီးရွာအုပ်စုမှရှမ်းကုန်းကြီးနဲ့တရက်ချူကုန်းကြီးရွာနေရွာရှိလယ်မြေအေကနေရာကျော်နဲ့လူနေအိမ်90ခန့်ကိုစစ်ကောင်စီကမီလာရှိရနေ့မှာသိမ်းယူလိုက်တယ်လို့သိရပါတယ်။ အဖိုးဖွားရီလက်ထက်ကလေးကနေလာတာပါလယ်ရီစရာကလည်းအစိုးရကိုအခွန်ဆောင်ပြီးလုပ်နေတာပါစစ်တပ်ကလူတွေကအလန်းနီလာဆိုင်ပြီးဖယ်ခိုင်းထားတယ်ဘူရိုစာရီလည်းရောက်နေတဲ့အုပ်ချုပ်မှုကလည်းသူတို့ပြောင်းခိုင်းရင်ပြောင်းပေးလိုက်လို့ပဲပြောတယ်ရွာသားတွေလည်းကြောက်လို့ပြောင်းရှိကုန်ပြီအကုန်လုံးဒုက္ခရောက်ကြတာပဲလို့ဒေသခံတူကအီဟော်ဒီတိုင်းကိုပြောပါတယ် လက်ရှိသိသိနေသောနေရာကအစစ်ကောင်စီရဲ့အကျဉ်းဦးစီးဌာနမှာစိုက်ပျိုးရေးဆောင်ဖြစ်တည်ဆောင်မယ်လို့သိရှိရပြီးစကြဝဠာများဖြစ်တဲ့အတွက်ပြန်လည်သိမ်းယူခြင်းဖြစ်ကလယ်များနေနေများကိုနေနာကြည့်ပြီးရန်စစ်ကောင်စီဘက်မှပြောဆိုထားခြင်းမရှိဘူးလို့အကျဉ်းဦးစီးဌာနနဲ့နီးစပ်တဲ့သူတွေကပြောပါတယ် အခုနေစပါပေါ်ချိန်မှာစပါးစေးကအောင်ဆုံးကိုထိုးကြနေပါတယ်။စီစေးကြီးမှုကြောင့်ထွန်ရက်ခအရှိသိန်းခဆေးအခဆရတဲ့အသွင်အားစုတွေစီးကြီးနေပြီးတော့အလုတ္တမရှားပါမှုကြောင့်အလုတ္တမခတွေစီးကြီးနေပါတယ်။အခုလေတမားတွေကနေစရာချန်ရောလောက်ကန်စရာလဲပါမရှိရင်အလောက်ကန်မရှိအင်းချီယာမဲ့ဖြစ်အခြေပြတ်သွားပါလိမ့်မယ်။မိုးရသည်နီလာပြီးဖြစ်တဲ့အတွက်ရွှေပြောင်းဖို့ကလည်းအခက်အခဲတွေတော်တော်ရှိလာပါတယ်လို့ဒီသားခ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီက
ဆောင်ပြီးလုပ်ကိုင်ခဲ့တဲ့နေရာများဖြစ်ကနှွေစပါးများစိုက်ပျိုးထားတဲ့အတွက်ဖျက်ဆီးခံရပါကအခက်အခဲများနဲ့ရင်ဆိုင်ရနိုင်တယ်လို့ဒေသခံတွေကအဆိုကြပါတယ်။ဘကိုးတိုင်းတာငူနယ်ခြေဆိုင်တောင်ငူလေးတပ်စခန်းကိုမနေ့ကမေလ10ရက်နေ့မနက်4နာရီဝန်းကျင်ချိန်တုန်းကတောင်တန်းသူရဲကောင်းများကာကွယ်တပ်ဖွဲ့ Mountain Nine Civilian Defense Force MKCDF ကဖွဲ့ကရှော့တိုက်ဒုံးခုနှစ်လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါဗါတယ်။တောင်ငူလေးတပ်ကို109မမရှော့တိုက်ဒုံးများဖြင့်ပစ်ခတ်ခဲ့ရမှာအဆောင်ပြိုကျမှုကြောင့် Jet Fighter 2စင်းအတောင်နဲ့အမီပိုင်းကြိုးကျပျက်စီးမှုများဖြစ်ပေါ်ခဲ့ပြီးအရာရှိအုပ်အပါအဝင်တပ်ဖွဲ့ဝင်10ဦးသေဆုံးခဲ့တယ်လို့ MKCDF ထံမှသိရပါဗါတယ်။တောင်ငူလေးတပ်ကိုပြစ်ဖို့အချိန်တလောက်ခက်ခက်ခဲခဲပြင်ဆင်ခဲ့ရတယ်။ပြစ်ဖို့ညကလည်းမိုးရီကရွာလုံချုံရီကိုဘက်ပေါင်းစုံကတင်းကျပ်နေတဲ့ဂျားတွေကပဲအခုမစ်ရှင်ကိုအောင်မြောင်လှုပ်ဆောင်ခဲ့တာ။ကျွန်တော်တို့ဘက်ကရှော့တိုက်ဒုံး၅လုံးပြစ်တဲ့အချိန်မှာပဲစစ်တပ်ဘက်ကအလက်နက်ကြီးနဲ့ပြန်ပစ်ပါတယ်။နောက်၅လုံးပြစ်ပစ်ပြီးချင်းမှာပစ္စည်းတွေကိုတော့တေချာစနစ်တကျမသိမ်းနိုင်မဲ့အလွတ်ပြန်ထွက်ခဲ့ရတာလို့ MKCDF ကျန်ကြာရေးတာဝန်ခံရှိသူတို့က EOD time ကိုပြောပါရတယ်။တာငူလီတက်ပစ်ခတ်တိုက်ခိုက်ခံရမှုတွေကြောင့်စစ်ကောင်စီတပ်ကလက်နက်ကြီးများနဲ့ဒရက်ဆက်ပစ်ခတ်ခဲ့ပြီးအနီးပတ်ဝန်းကျင်တဝိုက်ကိုလည်းလေယာဉ်နဲ့ပတ်ရှာခဲ့လို့သိရပါသေးတယ်။တာငူလီတက်စကန်ဌာနချုပ်မှာ K8 နဲ့ KAW15 စင် MiG29 လေးစင် CH3 UAV drone တစ်စင် MI35 နှစ်စင် MI2 နှစ်စင် MI17 သုံးစင်းရှိနေကြောင်းသတင်းမြစ်ချုပ်ခံကသိရပြီးတော့ KNI ဒေသနဲ့ KN ပြည်နယ်ရှိအရသားများတွလိုင်းတပ်ဖွဲ့ဝင်များကိုလေကြောင်းဖြင့်တိုက်ခိုက်ရမှာအဓိကအသုံးပြုတဲ့ latest scan ဖြစ်တယ်လို့သိရပါသေးတယ်ကျွန်တော်တို့အနေနဲ့လည်းဒီမစ်ရှင်ဖြစ်များဖို့စနစ်တကျစီမံပေးခဲ့တဲ့ BWM အဖွဲ့ကိုရောစစ်ဒေသ32ပါတီရဲဘော်များရောအတူလက်တွဲပူးပေါင်းပေးခဲ့တဲ့တန်တော်များပိုင်းအထူးဒေသအဖွဲ့နဲ့ Fighter Circle အဖွဲ့ကိုရောအားပေးဝန်းရံပေးခဲ့ကြတဲ့ပြည်သူတွေကိုရောအထူးကျေးဇူးတင်ရှိကြောင်းပြောချင်ပါတယ်လို့ MKCDF တာဝန်ရှိသူကအဆိုပါတယ်MKCDF အဖွဲ့က Brave Warriors for Myanmar BWM ရဲ့စီမံမှုဖြင့်ပြီးခဲ့တဲ့မတ်လ14ရက်နေ့ကအတောင်ငူလေတက် April 17ရက်နေ့မှာနီပြိုအီလာလီစိတ်တို့ကိုတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်တွေကအသိရပါသေးတယ်